1343ခုနှစ်အဆုံးလပြီးကျော်ဆယ်ရက်နေ့ညရန်ကုန်မြို့တောင်လုံးရံရနော်မန်ကျောင်းကြီးတိုက်အတွင်းဆင်ရင်ကျင်းပသည့်သံလုံရေစက်ချဓမ္မသဘင်၌ဟောကြားအပ်သောဒီကနိကေသုံးမဟာဝက္ခပါဠိတော်သုံးမဟာဝက္ခပါဠိတော်၌လာသောပါရတိသုတ်တံတရားတော်ဒုတိယအပိုင်ပါရတိသုတ်တံပတရားတော်ဒုတိယအပိုင်မဟောကြားသိမိမနာကြားသိမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုညတ်တော်ဘုရားအားယုနေစွာလက်အုပ်ချီမိုးယွရှိခိုးကြကြအောင်ကရုဏာတိတလဟရယံပညာပိသောဒဝိဟတမောဟတမံပါဏရမရလောကကရုံဝန္တေသူကတံခတိဝိမုဒ္ဒဧတေနသစ္စာဝေဇနာဒုက္ခိတာဟောတုသာတဝကရုဏာတိတလဟရယံမဟာကရုဏာတော်မြတ်အတွင်းတဖြင့်လတ်လာဖွေးလျာအိမြာစီပင်ဂျီလင်မောရွှေစိတ်နှလုံးတော်လဲရှိတော်မူဝေထတော်ပညာပိသောတဝိယတမောဟတမံအရဟတမပညာတိဟူသောစီမီရောက်ဖြင့်အဝိဇ္ဇာတိဟူသောမိုင်မောင်းကိုပယ်ဖြတ်တော်မူပြီးထတော်ပါဏရမရလောကကရုံလူနတ်တော်နှင့်တကားသတ္တလောကအလုံးဤညွေယံဥခိုင်ရာလေးအမြာပြုတတ်သောဆရာသစုဖြစ်တော်မူပါဘေထသောဂတိဝိမုတ်တေဝမနုဿာတိရယစေဝိဒတရိသံလယံအရှိငါဓမ္မောဂတိမလည်းဒုသာကလွတ်တော်မူတိထသောသုခတံသကားဖြောက်ခွန်လူ၌ဒုလည်းနခောကိုသာကျူးရှိရာကိုကောင်းစွာမတ်တွေဆိုတော်မူတတ်ပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားတော်ပြသခြင်းတည်းသိမြင်ပေတာဘုရားရှင်ကိုတော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထိုတော်များစွာငါခန္ဓာကိုသူငါသောမဟုတ်အကျွန်ုပ်တို့သည်ဝန္ဒေဝဓမ္မတရားဟောတရားနာချမ်းသာစေကြောင့်သုမောတောင်းလည်းအုတ်ခေါင်းညွကျွလောအောင်မို့၍ရှေခိုးကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝိစေနဤသောသောသံတော်တို့ပြန်၍အောက်မှသောပဏာမသစ္စာစကားကိုပြောဆိုရပြီသောကြောင့်ဘာရဝတရားဖြစ်ခင်သိကောင်းဝိညာဉ်ကုန်သောသူတော်စေပရိသတ်ကောင်းတို့သည်သောခိတာပညာကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်၏ဟောတို့ဖြစ်ကြပါစေကုန်၏နေတုခသာစင်ခသိမလကင်းင်းကြကုန်၏ဟောတို့ဖြစ်ကြပါစေကုန်၏နေမြာသာပြီးရခသိမလကင်းင်းကြကုန်၏ဟောတို့ဖြစ်ကြပါစေကုန်၏အတောကာသမညိုမမိန်တကောချင်၏သောယေမနံကြောင့်ကြာပုဇွေကိုကျွေးခြင်းမှလည်းကျင်းဝင်ကြကုန်သည်ဟောတို့ဖြစ်ကြပါစေကုန်သတည်းပတ္တနာတရားမိုက်သူဘဝထူပြောက်ထူရှင်ထူပင်ကျင်းဝင်ကြကုန်သည်ဟောတို့ဖြစ်ကြပါစေကုန်သတည်းဟောတို့ယခုသောသောသစ္စာသကနှင့်ပို့လို့အပ်တဲ့မေတ္တာရှင်ဝါကြောင့်အချိန်မကြာကိုစည်းကုန်ဟဖြစ်တော်မူကြပါစေကုန်သတည်းကြည့်ပြီးတော့ခန္ဓာကြီးပြီးပြီအခန်းထဲဝင်ကရင်မောအညောင်းဆုံး
တက်ပြီးသားသားလေးရက်စီမိတ်တို့တို့တို့ရွတ်နေတာကပြောသွားတာစိတ်တိုင်းထိုးတော့လုံးတယ်နိုင်ကြည့်လိုက်တော့ဟာခေါင်းလာရင်ပြည့်စီပြည့်တယ်ဆိုပြီးတော့ဘုရားဝေယျပေါ့ပြီးတော့ဆက်ပြီးသာကြည့်နေတာကိုပြီးကလာပြောဆိုတော့ဆက်ရှင်းလာရင်ဆက်မိနစ်ရှိပြီဆိုတော့တန်ခမ်းတော်မလဲတယ်ကိုရှိတဲ့တန်ခမ်းကအပြင်းယုံပြီးတော့ဆက်လာတယ်အဲ့ဒါနိုင်ဝဲနောက်ကြပါ။ခေါင်းနာပေါ်နိုင်ဝဲသက်တာပါ။ပါရတိလောက်တံဥပပာသက်သက်လေးခုတို့ဖြင့်ဆန်းဆန်းကျယ်ကျယ်ရှင်ကုမာရကသပမထေရပါရတိမင်းတရားရဲ့မိစ္ဆာဒိဋ္ဌိအယူကိုပြုတ်အောင်ဖြီးဖြုတ်တော်မူသည့်တရား။ပါရတိသုတ်တံကဘာတတိရှိတော်ဆိုရင်ပါရတိမင်းကြီးရဲ့မိစ္ဆာဒိဋ္ဌိအယူပြုတ်သွားတယ်ဒိဋ္ဌိပြုတ်တရားလို့ဒီလိုမှာမှန်ပါဗျာဘာဒိဋ္ဌိများပြုတ်ပါသလဲလို့ဆိုရင်သုတ်တံ၌ဓာတ်ရိုက်လာရှိတာဟုတ်စေတာဒိဋ္ဌိပါဒိဋ္ဌိဟုတ်စေတာဒိဋ္ဌိပါဗျာဩဇိတဒိဋ္ဌိပြုတ်ကြောင်းကောင်းမြတ်သောတရားဩဇိတဒိဋ္ဌိကိုဘုန်းကြီးတို့မနိကဘာသာပြန်လာတော့မရှိတရားလို့ဘာသာပြန်ခဲ့တယ်မှန်ပါပါမရှိတရားဘာတွေမရှိတာလဲလဲဆိုရင်ဘုန်းကြီးတို့ပြိဿာမှမသိတာဘာမရှိတာအပေလည်းမရှိဘူးအပေလည်းမရှိဘူးတရားလည်းမရှိဘူးယဟန္တာလည်းမရှိဘူးမယေလည်းမရှိဘူးနတ်ကြီးလည်းမရှိဘူးယမလည်းမရှိဘူးဟုတ်လားသတိလည်းမရှိသမီးလည်းမရှိသားလည်းမရှိသူလည်းမရှိဘုလိုလည်းမရှိဒီလိုလည်းမရှိရှိတာကငါတယောက်ထဲငါတယောက်ထဲပဲရှိတယ်ဆိုတော့နောက်ဆုံးတတ္တလောကသင်္ခါရလောကဩဃာကလောကတစ်ခုလုံးဘာမှမရှိဘူးငါကြီးတယောက်ထဲရှိတယ်လို့ဆိုတော့အလွန်တရာ6တွေ့တဲ့လောကထဲတယောက်ထဲနေရတာကြောင်ပြီးတော့အမလေးကဲတော်ဘာဒုက္ခဟောမရှိတရားငါမရှိဆိုတာဒီတစ်ခုတည်းခြံထားပြည့်ခဲ့တဲ့ပုံကူ။သူမရှိရောကြမင်းမမရှိဆိုတာတွေတော့အားထုတ်သွားတယ်။ငါမရှိဆိုတာလေးကကြံနေ။နော်။မှန်ပါဗျာ။ဘောကြီးတို့ပြောမှုတဲ့ဥပမာလေးတစ်ခု။ပြောမှုတဲ့ဥပမာလေးတစ်ခုကိုတစ်ခါတည်းပြောမယ်။အာဥပမာ။ဟုတ်လား။ပြောပြီ။မှန်ပါမင်း။မင်းလေးကမင်းကြီးနဲ့အရှင်နာဂတိန်တို့ဆုံးကြတော့မေလနာမင်းကြီးနဲ့အရှင်နာဂတိန်တို့ဉာဏ်ကြီးကျယ်တဲ့ပုဂ္ဂိုလ်နှစ်ယောက်ဆုံးကြတဲ့အခါဉာဏ်ကြီးကျယ်တဲ့ပုဂ္ဂိုလ်နှစ်ယောက်တို့ဆုံးကြတဲ့အခါအရှင်နာဂတိန်ကမေလနာမင်းကြီးကိုတခါတော့မင်းကြီးဘာကိစ္စလာတော့ယသနာမေးမလို့လာတယ်မေးလို့တခါတော့မင်းကြီးမေးပြီးပြီအရှင်ဘုရားဒီလိုပေါ့မင်းတော်တကားတော်မင်းကြီးမင်းပြီပြီဗျာလို့ဆိုငါနဲ့ဖြည်ပြီပြီဒီလိုလာတကားတော်မင်းကြီးပါမေးတော့တကားတော်မင်းကြီးပါမေးတော့ဩမင်းကြီးကဟိုမိလင်ကမင်းကြီးကရှင်းနာကတဲ့ပေါ့အရှင်ဘုရားဘာဖြည်လို့မင်းကြီးဘာမှမေးတော့အဲဒီလိုကတ်ကြတာဩရွယ်တဲ့သလောင်းရွယ်တဲ့ဘုန်းကြီးအတေတော်ပဲဩရွယ်ကိုအဲ့ဒါသလောင်းအဝိုင်းနဲ့ဖုံးထားတယ်ဘယ်ကမှမလုံဘူးမမဩရွဲ့သလောင်းအရွက်နဲ့ဘုံရင်အံကတ်တယ်ဒါကြောင့်တရားမြတ်တစ်ခါကလေးအရွက်နဲ့ပေါင်းပြီးခေါ်ရတယ်တင်းကောင်းတယ်နော်ဆရာတော်ပြောမှုတဲ့ကိုလူမင်းတရားဟောရင်ကွာလူကြားနဲ့စုကကြီးဆွဲသွားတယ်လို့လောက်ရမယ်မမဟာဆရာတော်စုကကြီးဆွဲသွားတယ်လို့ပြောတယ်အဲ့ဒီလူအုပ်ကြီးတဲ့စုကကြီးဖြတ်ဆွဲအကုန်ကြီးတာမမအဲ့ဒီလိုဟောတဲ့အဲ့ဟာမှတရားကောင်းတယ်အကားတော့အခြားဆရာတွေကြိုက်တယ်မကြိုက်ဘူး။ဘုန်းကြီးတို့ဆိုတာအနေနဲ့ကဆိုတော့အဲ့ဒီလိုမှကြိုက်တာ။မှန်ပါ။နားနေတဲ့လူတွေအကုန်လုံးကအဲ့ဒါငါဟောတာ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 ဒီလိုကြည့်တယ်ကွာ။မှန်ပါ။နော်။မှန်ပါ။အောက်ကလူတွေဟာကဗာမင်းမျိုးတော်ကလူသားတွေဟာကောင်းနေမှသွားနေတဲ့လမ်းကိုမော့ကြည့်ပြီးတော့လမ်းလျှောက်တဲ့အခါကျတော့လူတွေသိမ်းသန်းကလေးရှောက်နေကြတာ။အဲတရားသိမှုဝန်နေနေတော်ရေတချာနားကြီးကဘာလို့လို့လဲတော်ရှိနေတယ်
တကယ်ဆိုအဲ့ဒီလို့ဆိုဘုန်းကြီးကရဏလာထားလို့ပေါ့ကရဏထားရမလို့ဆိုတာကြီးကိုပလင်နာလာပလင်ပေါ်မှာဒီဘုန်းကြီးဘယ်တော့မှမလုပ်လာဘုန်းကြီးပလင်ပေါ်အဲ့မှာဆိုလို့ဆိုလာချာဩကရဏမောချရတယ်လို့ဆိုပလင်နာတကယ်ဆိုရင်သောတော်တွေကအဲ့ဒီလို့ဆိုဘုန်းကြီးကရဏပေးချရှင်းနိုင်ပြီရောက်ပါအဲဒါကြီးဘုရားဆိုလို့လုံးပေါ်မှာအဲ့နှုတ်ဆက်ကိုပလင်မလာကြတယ်ဘုန်းကြီးပလင်မအိတ်လိမ့်မယ်ဆိုလို့သူတို့လုံးတာဘယ်ရောက်ပါ့မလဲဘယ်ရောက်ပါ့သူကကြည့်လာလာမလာလာလာကဘာလူကအကုန်လုံးလမ်းလျှောက်တဲ့လူတိုင်းဟာကောင်းငင်ကနတ်ကိုမော့ကြည့်ပြီးတော့လျှောက်ကြတယ်ဆိုကြပါစို့လေးယောက်သေးပဲလျှောက်တယ်ထားတယောက်ကအရှိလျှောက်တယောက်ကအနောက်လျှောက်တယောက်ကတောင်ပဲတယောက်ကလောပဲလူလေးယောက်ကြောချင်းကပ်ပြီးတော့လမ်းလျှောက်ကြတာရှိရင်တော့တောင်ရအဲ့ဒီလေးယောက်သလိုကောင်းနေမော့လျှောက်တယ်ဘယ်လိုထင်ကြတော့လေးယောက်သလုံးသောလူတို့ဒီအရှိပဲလျှောက်တဲ့ပုဂ္ဂိုလ်ကလည်းငါလျှောက်ရလျှောက်ရကိုလက်နောက်ကလိုက်တယ်အနောက်ပဲလျှောက်သွားတဲ့လူကလည်းပဲလက်ကငါလျှောက်ရလိုက်တယ်နောက်ဘက်သွားတဲ့လူကလည်းဒုံဒီတောင်းဘက်သွားတဲ့လူကလည်းဒီတိုင်းဘယ်သူမှဖြစ်ဖြစ်ကိုယ်လမ်းလျှောက်တဲ့ဘက်ကိုနားပြီးကိုယ်နောက်လိုက်လာတယ်လို့ပဲဒီလိုထင်ကြတယ်နော်မှန်ပါပါခင်ဗျာတကယ်တော့လဟာဘယ်သူနောက်မှမလိုက်ဘူးသူ့လမ်းသူသွားတာမှန်လဘယ်သူနောက်လိုက်တယ်ဘယ်သူနောက်မှမလိုက်ပါခင်ဗျာဘယ်သူနောက်မှမလိုက်ဘူးသူ့လမ်းသူသွားတာအဲ့ဒါမော့ကြည့်နေတဲ့လူအကုန်လုံးကကိုယ်နောက်လိုက်ကြည့်ထင်တာမှန်ပါခင်ဗျာလာကိုသေးသေးချာချာမော့ကြည့်ပြီးလမ်းလျှောက်တဲ့အတွက်ကြောင့်ဒီလသူတို့နောက်လိုက်တယ်လို့ထင်တာလက်ကတော့သူ့လမ်းသူသွားတာဘသူ့နောက်မှမလိုက်ပါဒီတော့လက်ကိုမော့မကြည့်ဘဲနဲ့သာလျှောက်မယ်ဆိုရင်တော့ဒီလသည်သို့သူတို့ရဲ့နောက်ကိုလိုက်တယ်လို့ပြောစရာလိုဩမလားမလိုပါဗျာအဲ့ဒါကြောင့်မို့လို့တရားနာကြတဲ့ပရိသတ်ကောင်းသူတော်ကောင်းတို့ဒီလကိုမော့ကြည့်ပြီးတော့တရားနာမလို့မလုပ်နဲ့ဟောတဲ့တရားအကုန်လုံးငါသောဟောရည်ကြီးအဲ့ဒီလိုထက်ကုန်နေတယ်တရားတရားအတိုင်းငါပေါ့ဟုတ်လားမှန်ပါဗျာနော်မှန်ပါအေးဒီတော့ပြောမှုတဲ့ဥပမာလေးတစ်ခုပြောရအောင်မယ်ဆိုတဲ့ဇာတ်ကံကြီးလက်အတိတောင်းရောက်သွားအဲ့ဒီဥပမာကလည်းဘာမှတော့မသိဇာတ်တော့မသိဘူးမလားမသိပါဘူးမေလီနာမင်းနဲ့ရှင်နာကလေးရောဥပမာလေးကိုထပ်ထည့်တာကဒီပြီးတော့ဟုတ်လားဟုတ်ဘုန်းကြီးကဥပမာပြတ်သွားတာဘာဆိုလို့တာလဲလို့ဆိုတော့လူတယောက်ရေချောင်းမှာလှေလောင်းတဲ့လုပ်ငန်းဖြစ်ပြီးပွားရှာဒီရေအတက်အကျရှိတယ်ချောင်းမြောင်းထူတတ်တဲ့အရာအင်္ဂလိပ်ကချောင်းကမ်းပါလက်တာအပြင်မှာကြည်တန်းရှိကလေးဆောက်တာရည်တက်လာပြီဆိုရင်သူ့အိမ်လေကတင်းနဲ့ရည်တက်တဲ့အနေတော့ရည်တက်လာပြီဆိုရင်လေကလေးသူ့အိမ်အပေါဝါနာဆိုင်လိုက်ရင်လေဘော်ကအိမ်ဘော်လှန့်တဲ့ယုံအနေတော့ပဲမှန်ပါပါရည်ကျက်သွားပြီဆိုရင်အိမ်ချီတန်းရှိကြီးကလက်တာမြေမှာပေါ်လို့လေလုပ်ငန်းနဲ့ရည်လုပ်ငန်းနဲ့ဈေးဝါရှာတဲ့ထိုးသူဟာပုံမှန်လေးတဲ့ရည်ဟာအမြင့်ဆုံးကနေဖြည်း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 ကြဆင်းကြဆင်းသွားပြီဆိုလို့ရှိရင်ရေချမ်းအဲ့ဒီလေလေးကိုအပါမျောမျောပြီးတော့သူလိုက်သွားရေချမ်းမှာမျောပြီးတော့လိုက်သွားရေပြန်မတက်မချင်းသူရေပြန်မှာလည်းအလုပ်လုပ်တယ်ရေတပြေးတပြေးပြန်တက်လာပြီဆိုရင်ရေစံမှာသူလေလေးနဲ့ပြန်လိုက်လာပြန်ရောရေလည်းပြည့်ရောလေဘော်ကနေအိမ်ဘော်လှမ်းတက်လိုက်အမှန်နဲ့အနေတော့ရေချမ်းမှာအလုပ်လုပ်တဲ့လူတွေရဲ့သဘောကိုဘုန်းကြီးတို့ကအဲ့ဒါလေးကောင်းတဲ့မြောင်းတဲ့မှာလန့်ပေါင်းများစွာခရီးသွားတော့ဒီသဘောလေးတွေတွေ့ရတာမဲတော်တော်ချစ်စရာကောင်းတဲ့အပါအဝါမှန်ပါအဲ့ဒီလူကြီးဘုန်းကြီးတို့သိတတ်ရေတဲ့ရေကြကလည်းနေတက်ထာကြတာညတက်ထာကြတာဒီလူရှိတော့ဘုသိပါပါခင်ဗျာအေးတခါတော့ရေကြဟာဘယ်အချိန်နှောင်းဆိုတော့မနဲ့၄နာရီရေကြမနဲ့၄နာရီရေကြညချမ်းကာလရေအပြည့်မှာအိမ်တိုင်ကလေးကိုလေကလေးချေထားအိမ်မော်တက်ပြီးတော့ကြာကြာနာနာသားတော်သုံးဆောင်မောမောပန်းလို့ဇနီးမယဇနီးသားတွေနဲ့တညတာပန်းဖြီးလို့မနဲ့ရေကြမှာတော့
ဟောဒီရေစုံမိအောင်ငါခတ်စောစောထပြီးတော့လိုက်ပါပဲတတိထပြီးတော့အိဋ္ဌာတတိထပြီးတော့အိဋ္ဌာလင်းရဲ့နောက်နီးမှာအိမ်တိုင်နဲ့ကျိုးကလေးနဲ့အခြေထားမနဲ့ကြတော့အိယာဒါကနင်းနင်းနောက်ကျသွားဘုန်းကြီးပလင်နဲ့နောက်ကျတယ်ပေါ့နင်းနင်းလေးနောက်ကျနင်းနင်းလေးနောက်ကျတော့ရေကဆင်းနေပြီဟိုမှာရည်ရည်ကြနေပြီမောင်ကြီးကမ်းနေတယ်ဆရည်ကြနေပြီမောင်ကြီးကမ်းနေတယ်ဆလို့ဇနီးတွေကတို့တော့အရင်တည်းကြီးအိယာကထပြီးတော့ဒါလည်းတက်ခလိကပ်ပြီးတော့ရည်ကတော်တော်ဆင်းတော့လေကမ်းနဲ့နှိမ့်သွားအဲ့ဒါနဲ့ပြုံးဆိုလေပေါ်ခုန်ချပြီးတော့တအားလှော်ပြီးတော့ဒါတဲ့ရည်စုံဆင်းတာတဲ့သူ့လုံလန်းကိုသွားတော့တအားစုံပြီးတော့ရည်စုံကိုလှော်ပြီးတော့ဆင်းနေလိုက်တာအဲ့ဒီလေနောက်မီးချေထားတဲ့ကျိုးမဖြုတ်ဘူးဖြစ်ပေါ်လာတော့ကျိုးမဖြစ်ဘူး။မှန်ပါ။လေနောက်နီးကျိုးကိုမဖြုတ်နိုင်ဘူးတအားလှော်ပြီးတော့နေလိုက်တာ။ဇတိကလည်းပဲငါခင်မောင်းတော့ရေစုံမှာသွားပြီဆိုပြီးတော့တခါပြန်ပိတ်ပြီးတော့ဇတိကလည်းအိတ်တာ။မှန်ပါ။ဟိုလူကလည်းပဲမိုးကမလင်းသေးသေးတအားကြီးတွန်းတော်နေတာပဲ။ရေစည်းပါသူ့လီသွားတယ်ကြီးထဲနေတယ်အိတ်အောက်ပဲနေသေးတယ်။မှန်ပါ။နော်။မှန်ပါ။ရေစုံမှာသူ့လီပန်သွားတယ်လို့ထင်လို့လောနေတာလေကအိတ်အောက်ပါပဲရှိသေးတယ်။ကျိုးကတိုင်ကိုဂွင်းကြက်ကြက်ခြေထားတာမဟုတ်ဘူးရော့ရော့ခြေထားတာဆိုတော့ရေကြက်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 တော့လေခနှိမ့်နေနှိမ့်နေပါဟိုကဂွင်းချော်လေးကတိုင်ကနေရှော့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 ပြီးတော့အောက်ဆင်ပါမှန်ပါတပြည့်တပြည့်မိုးလဲလင်းတော့ကြည့်လိုက်ပါတော့ရေကလည်းကုန်ပြီလက်တာပြင်းနဲ့ကျန်တော့မှန်ပါလင်းကြီးကအိတ်အောက်ကလက်တာပြင်းပေါ်မှာတင်းကျန်နေတယ်အဲ့ဒီကြတော့လော်စရာရေလည်းမရှိတော့ဘူးလက်တာတက်ကြည့်နဲ့ထောင်းပြီးတော့အိမ်ပေါ်တက်ရခဲအောက်ဆင်းရခဲသူ့လင်းထဲမှာဖြစ်နေတာမှန်ပါအိမ်ပေါ်ကဒကမကလို့လာကြည့်လိုက်တော့အိမ်ကဖတ်လူကြီးလင်းထဲကမရွေ့သေးဘူးဟုတ်လားမှန်ပါအိမ်ပေါ်ပြတ်တဲ့ဘူးလဲခဲပြီးလေကားကမရှိဘူးအဲ့ဒါပဲလုပ်ကြတာဘယ်လိုလုပ်ပါအိမ်ကဖက်တယ်အိမ်ကဖက်တယ်ဒကထုတ်ပြောဆိုရင်တော့အိမ်တိုင်းပဲဖက်တယ်ပါနော်အဲ့ဒီလူကြီးလက်သားပြင်းထဲမှာလေကြီးနင်းနေတာမိမကအိမ်ပေါ်ကနေခမင်းပို့ရတယ်လေထဲကိုဟုတ်လားအိမ်တိုင်းဖက်တယ်လို့ရှိရင်အဲ့ဒီတိုင်လေးကဝလုံးလေးတွေလက်မောင်းလောက်ရှိတဲ့ဝလုံးလေးတွေတိုင်ထူတာကရေထဲစိန်ထားတာကကြာပြီဖက်တယ်လည်းမကြမ်းနဲ့အကုန်ကြိုးကြတော့အိမ်ပါပြိနေတယ်ဟုတ်မှာဟောဒီလိုပရိသတ်သဘောပေါက်ဖို့ကလှော်တော့လှော်တယ်နောက်ပြီးကကျိုးမပြုတ်ပဲနဲ့လှော်တာအိမ်အောက်ကမထွက်နိုင်ဘူးဒါပြောတာမှန်ပါဗျာလှော်တော့လှော်တယ်နောက်ပြီးကျိုးမပြုတ်ပဲနဲ့လှော်ချင်သူပြီးအိမ်အောက်ကမထွက်ဘူးယောသဘောပေါက်ပါလားမှန်သဘောပေါက်ပါပါခင်ဗျာဒါကကျွန်းကျော်ကြီးနောက်ပြီးကျိုးဖြုတ်ပြီးပါလားမဖြုတ်ပါဘူးဗျာအချောင်းကြီးတစ်ချောင်းချီတော့ပဲမှန်ပါဒါကကျိုးလူကြီးကဖြုတ်ပြီးလားဖြုတ်ပါလေပါဘာဖြုတ်ပါလေအမေလေးအိမ်အောက်ကလည်းတော့မှမထွက်တာနော်မှန်ပါဗျာသူမရှိသူမရှိသူမရှိသူကြီးလုံးမနေတဲ့ငါမရှိလေးလေးထက်လိုက်တော့မှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာယောက်ျားမရှိမိန်းမမရှိနတ်မရှိမြမမရှိငရဲမရှိအဲ့ဒီမရှိလေးကြီးရှောက်လုံးနေငါမရှိဆိုတာတော့သူတို့ချက်ပါမှန်ပါအဲ့ဒီမရှိဆရာတွေရဲ့ဝါဒမှာငါမရှိဆိုတာလေးတစ်ခုထက်လိုက်ရင်ဘုန်းကြီးတို့ကျင်းတတ်ပါမှန်ပါပါသဘောပေါက်ကဲ့လားမှန်ပါဗျာငရဲမရှိဘူးနတ်မရှိဘူးဗြဟ္မာမရှိဘူးနောက်လောကမရှိဘူးဖယားမရှိဘူးပြည့်စေကဗုဒ္ဓမရှိဘူးယဟန်ကမရှိဘူးအဲ့ဒါတွေတော့မရှိမရှိကြီးပြောကြတယ်ငါမရှိဆိုတာလေးတခုတော့ထိုသူတို့မထက်မကြဘူးမထက်ကြပါဗျာငါမရှိဆိုတာမထက်မိဘူးဆိုတာကဘာပြောတာလဲသက္ကာယဒိဋ္ဌိဆိုတဲ့အတ္တဒိဋ္ဌိကိုမဖြုတ်နိုင်ကြဘူးတဲ့ထိုသူတို့ဟာယုံနံကိုသဘောပေါက်အောင်နှလုံးမသွင်းတော့အဲ့ဒီမှာအတ္တကမရှင်းပြီးဖြစ်ခြင်းကြောင့်အတ္တဒိဋ္ဌိကမတတ်ရှင်းပြီးဖြစ်ခြင်းကြောင့်လူမရှိနတ်မရှိမြမမရှိခရဲမရှိဘာမရှိပဲပြောပြောငါမရှိဆိုတာတလုံးကိုအဲ့ဒီပုဂ္ဂိုလ်တွေသဘောမပေါက်သေးသမျှတော့ငရဲလက်မခံတဲ့ပုဂ္ဂိုလ်ဒီနတ်မြမလက်မခံတဲ့ပုဂ္ဂိုလ်ဒီနတ်ဘဝလက်မခံတဲ့ပုဂ္ဂိုလ်ဒီငါရှိတယ်ဆိုတာဒီတခုတော့လက်ခံထားငါရှိတယ်ဆိုတော့လေတခုလက်ခံတယ်အဲ့ဒါပဲကျိုးမဖြုတ်ပဲနဲ့လေတော်သူလိုပဲတဲ့နေရာကမရွေ့ဘူးဘုရားပြိတ္တာများမှန်ပါဗျာ
ไม่ใช่สุเรเทมังงามไม่ใช่สุเรองค์สาลีผู้ตะโกปอกทูทูลุณลุงปัญญาธรรมะโลผู้นี้ก็ไต่ตรงน่ะมันมาครับเอาป่ะล่ะมันมาครับเอตะจังหมดโลทิฏฐิปันนะปันดายีตะนะโตตีนะองค์ชะรีตะนะโตตีนะองค์ชันตะนะติทุกขะปะมุฏฐะรี ဒိဋ္ဌိပန္နနာပန္တာယေတနာသောတိနာဩရှရေတနာသောတိနာဩရှန္တနာတိဒုက္ခပမုတ်စရေဒိဋ္ဌိပန္နနာပန္တာမိစ္ဆာဒိဋ္ဌိဒီဟုသောသံယောဇဉ်ကြိုးပြင်းတုံ့နှောင်းခံထားရသောယေနရအကျေလူယောနာပသတ္တဝအနန္တမန္တမြတို့သည်တနာသောတိနာတနာဒီဟုသောယေရှင်ကြောမှာဩရှရေမျောပါ၏နေကြလေကောက်၏ ဒါနာသောတိနာဒါနာဒီဟုသောယေရှင်ကြောမှာတန်တိတန်တိနှင်းလို့ရည်ကြလေကောက်၏ဒိဋ္ဌိကြိုးမပြုတ်ဖဲနဲ့လှော်နေတဲ့ပုဂ္ဂိုလ်တွေဒါနာယေရှင်ကြောမှာမြုပ်တယ်လည်းမြောတယ်လည်းခံရတယ်တဲ့ဒိဋ္ဌိကြိုးမပြုတ်ဖဲနဲ့လှင်တော်တဲ့ပုဂ္ဂိုလ်တွေဟောဘက်ကန်းတို့ဘယ်တော့မှမရောက်ဘူးတဲ့တန်တရာပြင်းကျက်ပင်လည်းမှာမြုပ်တယ်လည်းမြောတယ်လည်း နောက်မိကကျိုးလေးဖြုတ်လိုက်ကြပါဖြုတ်ပါမှန်ပါဗျာဒါရင်မရှိနတ်ပြည်မရှိဗြဟ္မပြည်မရှိဆိုတာဒီကိုယူခြင်းလဲယူမယူခြင်းလဲနေငါမရှိဆိုတာဒီတခုတော့ကြာကြာနန်းနန်းနှလုံးပေါ်လေးကြာစမ်းပါမှန်ပါဗျာငါမရှိဆိုတဲ့သဘောလေးတခုကိုကြာကြာနန်းနန်းပေါက်အောင်နှလုံးသွင်းမိရင်အဲ့ဒီပုံကိုယ်ကြီးဟာကျေနပ်စရာဖြစ်ပါမှန်ပါဗျာဟုတ်ကဲ့လား အဲ့ဒီလိုမှမဟုတ်ပဲနဲ့ငါမရှိဆိုတာမဟုတ်ပဲနဲ့ငါတယောက်ထဲမှာလည်းရှိတယ်ငါသည်ရှိတယ်ငါသည်သာလည်းရှိငရဲသည်နတ်သည်မရှိတာလို့ဆိုရင်အဲ့ဒီပုံကိုယ်ပြီးပဲကျိုးမဖြုတ်ဖဲနဲ့တအားလှောနေတယ်ရေစုံလည်းမမိရေစံလည်းမမိရေစုံရေစံမိခြင်းလည်းမိပေါ်လေဒီအိမ်အောက်ကတော့ဘယ်တော့မှထွက်ခွာနိုင်မှာမဟုတ်ဘူးဟုတ်နေပါဗျာဒါနာသောတိနာဒါနာတိဟုသောယေရှင်ကြောင့်မှ ဩရှရိမျောပါရင်နေကြလေတို့ဒနာသောဒနာတနာတိသောယေရှင်ကြောင့်မှာတန်တိတန်တိနှင့်မျောရှိနေကြလေကောက်၏ဒါနာသောဒနာဒနာတိသောယေရှင်ကြောင့်မှာဝေရှင်တံမျောပါရင်နေကြကုန်သောဒနာသောဒနာတနာတိသောယေရှင်ကြောင့်မှာတန်တိတန်တန်နှင့်မျောရှိနေကြကုန်သောတေထောဒိဋ္ဌိသံယောဇဉ်ကျိုးဖြင့်တုံ့နှောင်းခံစားရသူလူရှင်အပေါင်းတို့သည် ဒုက္ခဒုက္ခအပေါင်းမှာအိမ်အောက်ကမထွက်နိုင်တဲ့ဒုက္ခမျိုးတဲ့ပူဆူရဲ့သံသရကမထွက်ခွာနိုင်ကြတဲ့ခန္ဓာအိမ်အောက်ကမထွက်ခွာနိုင်ကြတဲ့ဒုက္ခမျိုးမှာနတ်ပမုစရေနတ်ပမုစံဒီဘယ်လိုနည်းနဲ့မှလွတ်မြောက်နိုင်ခြင်းမရှိကြလေကောင်းသတည်းမရှိဝါဒကိုယူတဲ့ပုဂ္ဂိုလ်တို့ကို ဘုန်းကြီးတို့ကအဲ့ဒီမရှိဝါဒကြီးစွန့်ပါလို့မဆုံးလို့ပါဘူးမရှိဝါဒတွေကိုထပ်ပြီးတော့ဖြည့်ကြပါအောင်အယံမရှိနာမရှိယမမရှိဘုရားမရှိယန္တာမရှိနိဗ္ဗာန်မရှိဒါပါအဲ့ဒါစွန့်ခြင်းနဲ့စွန့်မစွန့်ခြင်းနဲ့နေအဲ့ဒီမရှိဝါဒနဲ့အကောင်းပါအောင်တစ်ခုထက်ငါမရှိဟုတ်လား အဲ့ဒါတခုကိုသေသေးချာချာသဘောပေါက်အောင်ထည့်လိုက်ခြင်းဘုန်းကြီးတို့ကျင့်တာငါမရှိဆိုတာကိုသဘောပေါက်ခဲ့ရင်အဲ့ဒီပုဂ္ဂိုလ်ဟာတက်ကာယဒိဋ္ဌိပြုတ်သွားတယ်ဆိုတာကိုပရိသတ်သိသိတာမှန်ပါဗျာနောက်တစ်မျိုးပြောတော့ငါမရှိဆိုတာကိုသဘောပေါက်ရင်အတ္တဒိဋ္ဌိပြုတ်သွားတယ်ပြုတ်သွားပါဗျာမိစ္ဆာဒိဋ္ဌိတရား68နှစ်ပါးတို့သည်အတ္တဒိဋ္ဌိကိုကြည့်မှီ၍ဖြစ်တာ မိစ္ဆာဒိဋ္ဌိ68ပါးတို့သည်ဘာကိုမှီဖြစ်အတ္တဒိဋ္ဌိကိုမှီဖြစ်ပါဗျာနောက်တစ်မျိုးမိစ္ဆာဒိဋ္ဌိ68ပါးတို့သည်သက္ကာယဒိဋ္ဌိကိုမှီဖြစ်တယ်မှန်ပါဗျာဘာမှီဖြစ်သက္ကာယဒိဋ္ဌိကိုမှီဖြစ်ပါဗျာဒီအကြောင်းအရာများကိုဘုန်းကြီးတို့စိတ်ဓာတ်ပန်ရုပ်ထဲမှာရည်ရည်လည်လည်ပြောထားခဲ့မှန်ပါဗျာဘာပါလုံးစုံကတော့တတ္တိဒိဋ္ဌိကတိယ68ပါးသောမိစ္ဆာအယူတို့သည် သက္ကာယဒိဋ္ဌိငါရှိတယ်အတ္တရှိတယ်ဆိုသောသက္ကာယဒိဋ္ဌိကြီးကိုနေသာယအမိယ၍
ဩဝိသံတိဖြစ်ပေါ်၍လာကြလေကောင်း၏မိတ္တတိတိတရား62ပါးဘေကာယတိတိကိုအမိရ၍ဖြစ်လာကြတယ်ဘေကာယတိတိယသတ္တိဘေကာယတိတိရှိမှဆိုရင်ဓာတောသတ္တိတိတိကတိယတို့62ပါးသောမိစ္ဆာအယုတို့သည်ဩဝိသံတိဖြစ်ကြလေကောင်း၏ဘေကာယတိတိယအသတ္တိဘေကာယတိတိမရှိခဲ့ဟုဆိုရင် ဒါတော်သတိဒိဋ္ဌိကတိယတို့62ပါးသောမိစ္ဆာအယုတို့သည်နတ်ဥပ္ပိသန္တိဘယ်လိုနည်းနဲ့မှဖြစ်ပေါ်ခြင်းမရှိကြလေကုန်သည်။အာသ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 ာ
ဒိဋ္ဌိ62ပါးဟာအလိုလိုပြုတ်ပြီးပြီ။ဒိဋ္ဌိ62ပါးတို့ရဲ့ရေသောမြင့်ဟာသက္ကာယဒိဋ္ဌိပဲ။ဒိဋ္ဌိ62ပါးတို့ရဲ့ရေသောမြင့်ကြည့်ပြီးအတ္တဒိဋ္ဌိပဲ။ဟုတ်ပါလား။မှန်ပါဗျာ။အဲ့ဒါကြောင့်ငရဲမရှိ၊နတ်မရှိ၊ဇမမရှိ၊ယူခြင်းလဲယူပါ။အဲ့ဒါကိုတည်ပြီးတော့ဘုန်းကြီးတို့ကအရေးမဆိုးပါဘူး။ငါမရှိဆိုတာတခုတော့ထပ်ပြီးတော့ဖြစ်လိုက်ပါဩ။ဟုတ်ပါလား။မှန်ပါဗျာ။ကိုယ်နဲ့ကငရဲမရှိ၊နတ်မရှိ၊ဇမမရှိ၊နေမမရှိ၊ဘုရားမရှိ၊ဘာမရှိ၊ကံမရှိ၊အကုသိုလ်မရှိ၊ကုသိုလ်မရှိ၊ကုသိုလ်ရဲ့အကျိုးမရှိ၊အကုသိုလ်ရဲ့အကျိုးမရှိ၊အမေမရှိ၊ဘေးမရှိ၊မရှိမရှိဆိုတာလေဘုန်းကြီးတို့ဟောခဲ့တာတခု။နတ္ထိကဝါဒ10ပါးဆိုတာပြောခဲ့နတ္ထိဒိဏံလူရာအကျိုးမရှိဘူးနတ္တိရိတ်တံပူဇော်ပွဲပြီးလှုပ်တာအကျိုးမရှိဘူးနတ္တိဟုတံလက်ဆောင်ကမ်းပြီးတော့လူရန်လာအကျိုးမရှိဘူးနတ္တိဒုက္ခတာဒုက္ခတာနာကာမနာပလံဝိပါကကုသိုလ်ကံတို့နဲ့ကုသိုလ်ကံတို့ရဲ့အကျိုးဆိုတာမရှိဘူးအကုသိုလ်ကံများနဲ့အကုသိုလ်ကံများရဲ့အကျိုးဆိုတာမရှိဘူး။နာတိအယံလောကတခြားလောကကတ္တဝါဒီဒီလောကလာကြတယ်ဆိုတာမရှိဘူး။နာတိပရလောကဒီလောကကတ္တဝါဒီတခြားလောကသွားကြတယ်လို့လည်းမရှိဘူး။နာတိမာတာအမေလည်းမရှိဘူး။နာတိပိတာဖေးဆိုတာလည်းမရှိဘူး။နာတိလောကိသမဏဗျမနာဖယားပြည့်စစ်ကဗုဒ္ဓယဟန္တာဆိုတာလည်းမရှိဘူးလေမရှိဝါဒတဲ့ချက်အဲ့ဒါကိုအကျင့်ပြန့်နေမိစ္ဆာလေးတွေ62ပါးပုံဖြစ်သွားတယ်။မှန်ပါပါ။တို့မြများပြားတဲ့မိစ္ဆာဒိဋ္ဌိအယူတို့ပြီးသက္ကာယဒိဋ္ဌိပေါ်မှာအကုန်မှီးတယ်။သက္ကာယဒိဋ္ဌိမကင်းသူတို့ကအဲ့ဒီ62ပါးသောဒိဋ္ဌိတို့ပြီးဖြစ်ခွင့်ရှိကြတယ်။တချို့လည်းပဲဖြစ်နေကြတယ်။မှန်ပါ။ဒီကနေ့ဘုန်းကြီးတို့မျက်မှောက်ရောက်နေတဲ့ပရိသတ်တွေကတော့သက္ကာယဒိဋ္ဌိသာရှိခြင်းရှိမယ်။ကိုယ်ကပြောခဲ့တဲ့အမေမရှိဘေးမရှိဆိုတဲ့နတ္တိကဝါဒတွေဥသိဒဝါဒတွေကတော့သင်ရှင်းရတယ်ဗျာမှန်ပါမရှိကြပါဘူးခင်ဗျာယောက်ျားနှစ်ပါးကိုပိုင်မြင်နေတဲ့သဘောမပေါက်သေးလို့ငါရှိနေတယ်လို့ငါရှိနေတယ်ဆိုတဲ့အယူဆလေးကြံ့ကြံ့ကြံ့နေငရဲမရှိနတ်မရှိမြမမရှိဆိုတဲ့ဒီလိုအယူဆတွေကတော့ဘုန်းကြီးတို့ပြောတာကင်းကြတာကံကောင်းပြီလေနော်မှန်ပါခင်ဗျာဒါပေမဲ့တို့ဒိဋ္ဌိတွေအကုန်လွတ်ပြီတော်ဝေတော့မှာဒိဋ္ဌိညာပြန်မဖြစ်တော့ဘူးလို့ဒီလိုတော့မတွေ့ဘူးမှန်ပါသက္ကာယဒိဋ္ဌိကိုအကျွတ်မဲ့မပင်နိုင်သေးသမျှတော့အခြားအခြားဒိဋ္ဌိအလုံးဟာဖြစ်ခွင့်ရှိနေကြတယ်လို့ဒီလိုသဘောချပါမှန်ပါဗျာဒါကြောင့်ဘုန်းကြီးပြောခဲ့တာကဟောဒီပါဏာတိမင်းကြီးရဲ့မရှိဝါဒကိုပါဠိတော်ကပြောတော့သုံးခုနော်မှန်ပါဗျာပါဠိတော်ကပြောတယ်ပါရတဲ့မင်းကြီးရဲ့မရှိဝါဒဒီသုံးခုတစ်ကဘာမရှိတာ။ဟုတ်။နောက်ဘဝမရှိတာ။နတ္တိပရောလောကောဓမ္မလောကနောက်ဘဝမရှိဘူး။ပါရတဲ့မင်းကြီးဒီဆက်။နောက်ပြီးတော့နေရမရှိပါ။နတ္တိသတ္တံဩပပါတိကာ။တူတူလေးပြောရင်ဥပပတ္တဝါမရှိဘူးတဲ့။ဥပပတ္တဝါဆိုတာကမိခင်ဝမ်းတဲ့လေမကိရ။ဥခွန်နဲ့လည်းမကိရရင်ကြည်တန့်တယ်လည်းမမီရဖွာကနဲ့ကိုတင်ရှာပေါ်လာတဲ့တရားတွေကိုဥပပတ္တဝါဩပပါတိကတ္တဝါထိုဩပပါတိကတ္တဝါဆိုပြီးကငရဲ့ပိတ္တနတ်ဗြမာနော်မှန်ပါဗျာနတ္တိသတ္တံဩပပါတိကဥပပတ္တဝါမရှိဘူးဆိုတာဟာ
ငရဲမရှိဘူးပိတ်တာမရှိဘူးနတ်မရှိဘူးမြမမရှိဘူးဆိုတဲ့ဝါဒနာတိတတဩပပါတိကကိုတင်ရှင်းဘောဂနဲ့ပေါ်ကြတဲ့ဥပပသတ္တဝံဆိုတာမရှိဘူးနှစ်နောက်တကနတ္တိသုကတ္တဒုက္ကတ္တံကမ္မံဖလံဝိပါကောကောင်းစွာပြုတတ်သောကံတရားတို့နှင့်ကံတရားတို့၏အကျိုးဆိုတာမရှိဘူးမကောင်းသဖြင့်ပြုတတ်တဲ့ကံတရားနဲ့တို့ကံတရားတို့ရဲ့အကျိုးဆိုတာမရှိဘူး။ဘုန်းကြီးတို့ပရိသတ်နားလည်ထားတာကကုသိုလ်အကုသိုလ်လည်းမရှိဘူး။ကုသိုလ်အကုသိုလ်ရဲ့အကျိုးလည်းရှိဘူး။တိကဘဝတဘာမရှိဘူး။နှစ်ကဥပဘတတဝါမရှိဘူး။သုံးကကုသိုလ်အကုသိုလ်မရှိဘူး။ဟုတ်လား။မှန်ပါဗျာ။ဘာယတိမင်းကြီးရဲ့မရှိပါလား။အဲ့ဒီမရှိဝါဒထက်ပုံပြီးတော့ကျေကျေပြန့်ပြန့်နားလည်ဖို့ညာဆိုရင်ဒီခုနကပြောခဲ့တယ်မရှိဝါဒ10ချက်နတ္ထိကဝါဒ10ချက်ဟုတ်လားဒီတော့ဒီကိလောကကမရှိဘာမရှိဒါမရှိဆိုရင်မရှိဝါဒတော်တော်လားအဲ့ဒါဒီပယ်ခြင်းလဲပယ်မပယ်ခြင်းလဲဒီဘုန်းကြီးတို့ကဟာလားအာတောင်ပြီးလဲဦးမယ်မရှိဝါဒဘူးဒါတော့ရောက်မှန်ပါအရင်မရှိနတ်မရှိပြန်မမရှိဆိုတဲ့ဝါဒတွေတဲ့ကိုအကောင်ကပို့ဖြိပေးလိုက်မှန်ပါငါမရှိဆိုတာလေးထည့်လိုက်ကြပါမှန်ပါကောင်းလားကောင်းပါဗျာငါမရှိဆိုတာလေးထည့်ပြီးအောင်ထည့်လိုက်ကြပါငါမရှိဆိုတာလေးကိုထည့်ပြီးငါမရှိဆိုတာကိုသဘောပေါက်အောင်အလုလုကြည့်လိုက်ကြစမ်းပါမှန်ပါဟုတ်လားမှန်ပါငါမရှိဆိုတာကိုသဘောပေါက်အောင်လုပ်လို့ကြည့်ရတယ်တကယ့်ကိုပဲငါဆိုတာမရှိဘူးလို့သဘောလေးကြက်သွားလို့ခုနကမရှိသမားတွေဘယ်လိုဖြစ်သွားလဲအကောင်လုံးအရှိကြီးပြန်ဖြစ်လာအမှုရှိပြန်ဖြစ်သွားငါရဲ့မရှိနတ်မရှိဒီမှာမရှိဆိုတဲ့ပုံကိုငါမရှိဆိုတာလေးတစ်ခုထည့်လိုက်ရင်ဟာငါရဲ့မရှိတယ်နတ်လည်းရှိတယ်မြတ်မာလည်းရှိတယ်ဖယားရှိတယ်ရဟန္တာရှိတယ်အမေရှိတယ်ဖေရှိတယ်ကုသိုလ်ရှိတယ်အကုသိုလ်ရှိတယ်နောက်ဘဝရှိတယ်အဲ့ဒီလိုမရှိဝါဒတွေပြန်ဝင်လာလိမ့်မယ်ပြန်ပေါ်လာမှာပါဗျာဟေးမရှိဝါဒတစ်လုံးကိုသဘောပေါက်ကျန်တာတွေအရှိဘက်ကအကုန်လုံးသဘောကျလာလိမ့်မယ်နော်ဟုတ်ပါဗျာဟေးအဲ့ဒီတော့ဘုန်းကြီးတို့ပရိသတ်များမရှိဝါဒတွေကိုဘုန်းကြီးတို့ကငါမရှိဆိုတာလေးတစ်ခုတော့ထည့်ပါလို့တိုက်တွန်းခဲ့ပါတယ်ဟုတ်ပါဗျာငါမရှိဆိုတာလေးကိုထည့်လိုက်ခြင်းဖြင့်ဘာအကျိုးကျေးဇူးများသွားတော့ဆိုတော့အိမ်တိုင်းမှာခြေထားတဲ့ပဲ့ကြိုးလေးချုပ်ပြီးတော့လှော်လိုက်တာဟုတ်လားမှန်ပါဗျာအိမ်ရဲ့တိုင်ခြေမှာခြေပတ်ထားတဲ့ပဲ့ကြိုးလေးကိုဖြုတ်ပြီးတော့အဲ့ဒါလော်တာနဲ့တူတယ်ငါမရှိဘူးနော်မှန်ပါအဲ့ဒီလိုမှမဟုတ်ခဲ့ရင်တဲ့အချမ်းအချမ်းအရာဝတ္ထုတွေကိုတော့မရှိလို့ဘယ်လိုပဲဆိုနေနေငါရှိနေတယ်လို့ဆိုနေတာမျှတော့ပဲ့ကြိုးမဖြုတ်ပဲနဲ့လှီလော်နေတဲ့ပုဂ္ဂိုလ်လိုပဲဟုတ်ပဲကံဘယ်တော့မရဘူးမှန်ပါပါဗျာမိစ္ဆာတိတိကျိုးနဲ့အတုံနှောင်းခံတတ်ရတဲ့ပုဂ္ဂိုလ်တို့သည်သံတရာခကြီးကေကမလောင်ရောက်နိုင်ကြပါဘူးဒိဋ္ဌိကျိုးနဲ့တုံနှောင်းခံတတ်ရတဲ့ပုဂ္ဂိုလ်တို့သည်သံတရာရည်ရင်ကြောင့်မျောတယ်လေမြုပ်တယ်လေနဲ့ဒုက္ခနယ်ကမထွက်ရောက်နိုင်ဘူးခန္ဓာအိမ်အောက်ကမလွတ်မြောက်နိုင်ကြဘူးတဲ့ဟုတ်လားမှန်ပါဗျာဒီတော့ငါမရှိဆိုတာကိုတို့ဘယ်လိုလုပ်မလဲဆိုရင်တစ်ချက်ထည့်မှန်သင်္ခါရဝသင်္ခါရေဝိပဿနာတိဒါပဲမှန်ပါဗျာသင်္ခါရဝသင်္ခါရေဝိပဿနာတိဒါကတော့ဆိုဒီပါဠိအလွတ်ရပြီထင်တယ်ဘုန်းကြီးတို့ဥပဒနာဟောဒီပါဠိအမြဲတမ်းထက်မှန်ပါသင်္ခါရဝသင်္ခါရေဝိပဿနာတိသင်္ခါရဝသင်္ခါရေဝိပဿနာတိသင်္ခါရဝကကတ္တသင်္ခါရေဆိုတာကကံပုတ်ဝိပဿနာတိဆိုတဲ့ကကရိယာပုတ်သင်္ခါရဝသင်္ခါရတယံဒုက္ခပဲလည်းခြင်းဝိပဿနာရှုတယ်ဆိုတာဘယ်သူရှုတယ်လဲရှုကူကတ္တံရှာရင်ရှုကူကတ္တံရှိဘယ်သူကိုရှုတာမှလိမ့်မလဲလို့အရှုခံကံကိုပုတ်ကိုအနေနဲ့ရှာအရှုခံလဲကံတရားတဲ့မှာအရှုခံဟောဒီကံမပုတ်မှာပုတ်ကိုမရှိဘူးအရှုခံဘက်ကလည်းပုတ်ကိုမရှိရှုကူကတ္တံလည်းပုတ်ကိုမရှိတေယကိုကပါလေသင်္ခါရဝသင်္ခါရတယဒုက္ခပင်လည်းသင်္ခါရိသင်္ခါရတယတို့ကိုနှစ်ဘက်စလုံးမှာ၃ညမှန်ပါ
ရှုတဲ့ဘက်မှာလည်း၃ညအရှုခံဘက်မှာလည်း၃ညပါခင်ဗျာတစ်ဖက်စလုံး၃ညတက်ဖြစ်နေရင်အဲ့ဒီမှာရှင်းသွားပြီငါမရှိဘူးဟုတ်လားမှန်ပါဗျာသင်္ကာရဝသင်္ကာရတရားတို့ကဘယ်လည်းသင်္ကာရေသင်္ကာရတရားတို့ကိုငရဲမရှိနတ်မရှိလို့ဒီလိုလုံနေမဲ့အစဩငရဲနဲ့နတ်တွေတော့မရှိဘူးဘာရှိသင်္ကာရတရားကြီးရှိတယ်လူတွေနတ်တွေမရှိဘူးလို့ဆိုနေမဲ့အစဩသင်္ကာရတရားကြီးကရှိတရားရှုနေတာကလည်းသင်္ကာရတရားအရှုခံကလည်းသင်္ကာရတရားနတ်ဘက်စလုံးမှာသင်္ကာရတရားတစ်ခုကသင်္ကာရတရားတစ်ခုကိုရှုတာသင်္ခတတရားတစ်ခုကသင်္ကတတရားတစ်ခုကိုရှုနေတာအဲ့ဒီသင်္ခါရတွေသင်္ခတတွေထဲမှာအတ္တရေလို့မရှိဘူးလို့အတ္တမှာစိတ်သုံးသွားပြီးလို့သဘောကျခဲ့ပြီဘုရားပြေးတယ်ငါမရှိဆိုတဲ့ကမ္မထံသေးသေးချာချာပေါ့မှန်ပါခင်ဗျာသုံညမိတံအတ္တိနဝအတ္တိယေနဝဣဒံနာမရူပံဣနံယုတ်တယနှစ်ပါးအပေါင်းသည်အတ္တိနဝအတ္တမလကောအတ္တနိယနာဝါငါဤဥစ္စာလို့ဆိုရသည်အတ္တနိယမာလကောင်းငါငါဥစ္စာသာမအတ္တအတ္တနိယဘာမလို့ပြောတော့ငါငါဥစ္စာအတ္တနာဝအတ္တဆိုသောငါမာလကောင်းအတ္တနိယနာဝငါဥစ္စာဆိုသောအတ္တနိယမာလကောင်းသုံးချံမရှိလုံးလုံးစိတ်သုံး၍နေခဲ့ပါပဲဤနှစ်ဖက်လုံးရှုနေတဲ့ဝရိယသတိသမารိပညာသင်္ကာရတရားတွေထဲမှာလည်းငါငါဥစ္စာမရှိဘူးမရှိပါဘူးခင်ဗျာအရှုခံယုံနံတွေထဲမှာလည်းဒီငါငါဥစ္စာမရှိပါဘူးခင်ဗျာအဲ့ဒါကြောင့်သုံညမိဒံငါဒီနဝါအတ္တနိယေနဝါဣဒံနာမရူပံဣနယုတ်တယနပအပေါင်းတိအတ္တနဝါအတ္တမလည်းပဲသုံညစိတ်သုံးနေတဲ့သုံညတရားတွေအတ္တနိယေနဝါငါဥစ္စာလို့စုတ်ကင်စရာအယံဝတ္ထုမှာလည်းပဲသုံညစိတ်သုံးနေတော့သုံးညံစိတ်သုံးနေသောပုံညတရားတွေငါဥစ္စာလို့လဲစုတ်ကင်စရာမရှိလို့ပုံညငါလို့လဲပဲပုဂ္ဂိုလ်ကိုဖော်ထုတ်စရာမရှိလို့ပုံညပါဗျာအဲ့ဒီသုံးညကိုသဘောကျခဲ့ရင်ဒီပုဂ္ဂိုလ်ဟာဘာတဲ့တော့ငါမရှိငါဥစ္စာမရှိလို့နှစ်ဘက်သဘောပေါက်ရင်ဘောကြီးတို့ပရိသတ်ကြီးပဲ့ဂျိုလီဖြုတ်ပြီးတော့သေသေးချာချာပြိုပြိုပါပါလှော်သွားပြီတဲ့ဟိုဘက်ကဘုသည်မကြခင်တက်ပါမယ်မှန်ပါခင်ဗျာဣဒံနာမရူပိနယုတ်တယနပါပေါင်းသည်အတ္တိနာဝအတ္တမလကောအတ္တနိယနာဝအတ္တနိယမလကောငါငါဥစ္စာမသုံးညံမရှိလုံးလုံးစိတ်သုံးရင်နေခဲ့ပါပြီတော့ဤတသမတို့ကြောင့်သင်္ခါရဝသင်္ခါရတယံဒုက္ခပဲလည်းခြင်းအတ္တမပါသင်္ခါရတယံဒုက္ခပဲလည်းခြင်းသင်္ခါရေအတ္တမရှိတဲ့သင်္ခါရတယံတို့သောဝိပါတံဒီကောင်းစွာမသွေရှုမှတ်၍နေကြလေကုန်တည်းသာသာသာဘာမေယအနာတိတံဘဝစကံဝိတံကာရကဝိရကံနေသာဒုက္ခဒုပတိသုံညံပပေပုဏ္ဏပုဏ္ဏအနာရိတံဘဝစကံဝိတကာရကဝိရကံနေသာဒုက္ခဒုပတိဟိသုံညံပပေပုဏ္ဏပုဏ္ဏဣရံဘဝစကံဘဝမြံမြံဒုက္ခဆောင်လျက်အခေါင်ရှိကြသန္တရပဲယုံဤဆက်ဝန်းသည်အနာရိအနာရိဝတာကဘကဘာစရှာလဲရတရားပိုင်ပိုင်မရှိနိုင်လေသောတကားအစရှာလို့တော့မရဘယ်တော့ကတတ္တဝစသလေတတ္တဝအစကိုရှာမနေနဲ့ယုံနိုင်တဲ့အစကိုသာရှာသတ္တဝါစရှာမနေနဲ့ယုံနိုင်တဲ့အစကိုရှာမှန်ပါဗျာသတ္တဝါစသာရှာမယ်ဆိုရင်တော့ဤတံဘဝစေကံဘဝမြတ်မြွန်ဒုက္ခဆောင်လည်းရဲ့အခေါရှိကြံသန္တရပဲယုံဤဆက်ဝင်းကြီးဒီကအနာဒီအနာဒီဝတာကဘကဘာစရှာလည်းရစရာပိုင်ပိုင်မရှိနိုင်လေသောတကဝိတ္တကာရကဝေရကံသူပြုစီမံကတ္တပုခံစံဟုကံဝိတကာရကဝေဒကံသူပြုစီမံသူခံစံဟုပြုသူခံသူတဲ့မရှိဘူးမရှိပါဘူးခင်ဗျာပြုလို့သူမရှိပါဘူးခင်ဗျာပြုလို့ခံရသူမရှိပါဘူးခင်ဗျာအေးခံစံသူမရှိပါဘူးခင်ဗျာသူပြုစီမံသူခံစံဟုနောက်တစ်မျိုးပြောရင်ဖန်ဆင်းသူနဲ့ဖန်ဆင်းခံရသူမရှိပါဘူးခင်ဗျာ
ေဝိတ္တကာရကဝိရကံသူပြုစီမံသူခံဆံမှုဆိုရင်အတ္တမယအလယင်ကင်းခဲ့လေစွာတကားပြုသူနဲ့ခံသူပန်းစင်းသူနဲ့ပန်းစင်းခံရသူခံစားဖို့ချပေးလဲသူနဲ့ခံစားရသူမရှိဘူးအဲ့ဒါ၃ညာသူပြုစီမံသူခံဆံဆိုရင်အတ္တမယအလယင်ကင်းခဲ့လေစွာတကားသူပြုစီမံသူခံဆံဟုဆိုရင်အတ္တမယအလယင်ကင်းခဲ့လေစွာတကားဝိတ္တကာရကဝိရကံသူပြုစီမံသူခံစားဟုဆိုရင်အတ္တမယအလယင်ကင်းခဲ့လေစွာတကားနိစ္စဒုက္ခသုပတ္တိဟိတို့တက်လိုက်ပါခုနကဘာစိတ်တာလဲဆိုတော့ကာရကနဲ့ဝိရကမှာစိတ်တယ်ကာရကဝိရကကာရကဆိုတာပြုလို့သူဝိရကကခံစားတာကာရကဝိရကစိတ်သုံးတဲ့သဘောတာတစ်ပိုက်နောက်တစ်ပိုက်ကာရကဝိရကမရှိတဲ့ဒီသင်္ခါရထဲမှာဘာတွေစိတ်သုံးတော့နိစ္စဒုက္ခသုပတ္တိဟိနိစ္စဒုက္ခသုဘအတ္တဘယ်နှမျိုးလဲ၄မျိုးပါဗျာအေးရှုခွအဲ့ဒီဒီတက်နော်မှန်ပါဗျာနိစ္စဒုက္ခသုပတ္တိဟိနိစ္စဒုက္ခသုပတ္တိဟိမြဲယံအချက်ချမ်းသာကွဲ့နှစ်နှစ်သက်ဖွယ်နှောအဲ့ဒါသုဘမှန်ပါနေသဒုက္ခသုဘအတ္တနေသဒုက္ခသုဘတေဟိမြေယံအချက်ချမ်းသာကွဲ့နှင့်နှစ်သက်ဖွယ်နှောစုပိုင်သောသဘောတို့မှာစုပိုင်သောသဘောတို့မှာအတ္တမြေယံအချက်ချမ်းသာကွဲ့နှင့်နှစ်သက်ဖွယ်နှောစုပိုင်သောသဘောတို့မှာလဲသုံးညံမရှိလုံးလုံးစိတ်သုံး၍နေခဲ့ပါပြီတော့ဒီတကားဩသုံးညံဆိုတာဒုဝိဒရဲ့သဘောပေါက်ဖို့နှစ်ချက်ဗျမှန်ပါကာရကဝေဒကမှစိတ်သုံးတယ်ဒီလိုလဲရှုပါမှန်ပါနေသာဒုက္ခသုဘအတ္တဤလေးခုသောသဘောတို့မှလည်းစိတ်သုံးတယ်မှန်ပါအဲ့ဒီလိုရှုလိုက်ကာရကဝေဒကမှစိတ်သုံးတယ်လို့ရှုရင်အတ္တဒိဋ္ဌိကင်းသွားတယ်မှန်ပါဒိဋ္ဌိဆိုတဲ့အယူမှားတွေအကုန်ကင်းသွားတယ်ကျောက်သွားပါဗျာနော်မှန်ပါကာရကပြုလုပ်ဖန်ဆင်းသူဝေဒကဆိုတာကခံစားသူကာရကဝိရကမှာကင်းနေဆိုရင်အတ္တဒိဋ္ဌိပြုတ်ပြီအတ္တဒိဋ္ဌိပြုတ်ရင်ဒိဋ္ဌိ62ပါးကုန်ပါဘူးဟုတ်ပါပါခင်ဗျာအေးနေသာမစိတ်သုံးနေဒုက္ခမှာစိတ်သုံးနေသူ့ဘာမှာစိတ်သုံးနေအတ္တမှာစိတ်သုံးနေလို့အတ္တကိုဒီနေရာတယုတ်ခေါ်တော့အစိုးတရဖြစ်တယ်လို့ဒီဘက်မှာဒီလိုတယုတ်ခေါ်လာဟုတ်ကဲ့ကရှေ့ပိုင်းနဲ့ခြားနာပါနေသာဒုက္ခသူ့ဘာအတ္တသဘောမှာစိတ်သုံးတယ်လို့ရှုနိုင်တဲ့ပုဂ္ဂိုလ်ဒီနိစ္စမှာစိတ်တယ်လို့ရှုရင်မာနကင်းတယ်ဒုက္ခမှာစိတ်တယ်လို့ရှုရင်ရာဂကင်းတယ်သူ့ဘာမှာစိတ်သုံးတယ်လို့ရှုရင်အဲ့ဒါလည်းပဲရာဂကင်းတယ်ဒုက္ခနဲ့သူ့ဘာမှာကင်းတယ်စိတ်သုံးနေရှုတာကတဏှာရာဂကိုကင်းกว่าစေတယ်ဟုတ်လားမှန်ပါဗျာဒုက္ခသူ့ဘာဆိုတာတဏှာရဲ့အာယုံပဲမှန်ပါဒုက္ခမှာလည်းစိတ်တယ်သူ့ဘာမှာလည်းစိတ်တယ်ဆိုရင်တဏှာကိုကင်းกว่าစေခဲ့တယ်เออออสุรยาตะโบมาเก็งกว่าเลยสุเยนะไอ้อะก็ดิดิโกอจ้วมแม่ရှင်းสิแก่เลยชုံးแลเยตนามานะดิฐิหรอล่ะมะมาครับเนสาทุกขทุบัตเตหิเมยยังอัจฉะชันตังกวนเนนิตะพวนนอสุปัยโตตะโบโรมาแลตองญังมะชิลုံลုံสิทธิ์ต้องอยู่นี่แก่บาบิดอดีระกาဣတိဤသို့ပုဏ္ဏပုဏ္ဏတဏိတရေတဏံနဲ့မြတ်မကစိတ်ဆွဲထတ်တလဲလဲသာလျင်တဏိတရေတဏံနဲ့မြတ်မကစိတ်ဆွဲအတုရမှာတရက်လောက်ဓမ္မနဲ့လောက်ခုနှစ်ရက်လောက်တစ်လလောက်အဲ့ဒါလောက်မဟုတ်ပါဘူးတဲ့မဟုတ်ပါဘူးခင်ဗျာတဏိတရေတဏံနဲ့မြတ်မကစိတ်ဆွဲထတ်တလဲလဲသာလျင်ဘာသိပသိယစိတ်ကြံမြင့်မြင့်ဒိဋ္ဌံမြင့်မြင့်နိဗ္ဗာန်ပွင့်အောင်မလေးပုံသည်ရှူစားသင်ပါပြီတော့သတည်ဤအပိုင်းဖြင့်ဘုန်းကြီးတို့ပရိသတ်တို့မှတ်သားတို့မရှိမရှိဆိုတဲ့ဝါဒတည်းဘာထပ်ပြီးတော့ဖြည့်ပေးရမလဲငါမရှိတော့ထပ်ပေးရမှာငါမရှိဆိုတဲ့ပုံညတသဘောကိုထပ်ဖြည့်ပေးလိုက်ပါမှန်ပါဗျာ။ငါမရှိဆိုတဲ့သုံးညတသဘောကိုထိုသူတို့အတွက်ဖြစ်ပြီးလဲရင်ငရဲရှိမရှိဟောနေဖို့မလုံဘူး။မှန်ပါဗျာ
နတ်ဗျာမရှိမရှိဟောနေဖို့မလိုဘူးငါမရှိဆိုတာလေးတလုံးကိုသဘောပေါက်တယ်ကျန်တာတွေအလိုလိုဟောပြီးတာဖြစ်သွားမှန်ပါဗျာငါမရှိတလုံးလားသူတို့မရှိတာကျန်တာတွေတော့မရှိမရှိကြီးလောက်ကြတယ်မှန်ပါဟုတ်လားလုံးကြငါမရှိတခုတော့သူတို့ကချန်ထားတယ်မှန်အာမရှိဆိုတာလေးခြံတားကြီးမင်းကပြောသလိုပဲအဲ့ဒါမရှိကမနဲ့ရှုတယ်လူကြီးငိုသလိုကွာပဲမှန်ပါဗျာပဲ့ကျုမပြုတ်ပဲနဲ့ဟလာရေကြစုံမယ်ဆိုတဲ့လူလိုပဲမှန်ပါအိအောက်ကမထွက်ခွန်နိုင်ဘူးဟုတ်လားမှန်ပါတို့ကြောင့်ငါမရှိဆိုတာလေးတော့ပိုင်အောင်ထည့်လိုက်ပါပါရတိမင်းတရားကြီးရဲ့မရှိဝါဒထဲမှာငါမရှိဆိုတဲ့တက္ကာယဒိဋ္ဌိဖြုတ်ခန်းသင်္ခါရတရားတစ်ခုကသင်္ခါရတရားတစ်ခုကိုရှုပါတယ်လို့ဆိုရင်ငါမရှိဆိုတော့သက်ကာယဒိဋ္ဌိဖြုတ်ခန်းတာဒီမှာလုံလောက်သွားတယ်။အဲဒီကနေတဏ္ဍမာနဒိဋ္ဌိအကျွတ်မဲ့ကုန်ဖို့ရန်တော့နေသာဒုက္ခသုပါအတ္တဤလေးမျိုးသောသဘောမှလည်းပဲစိတ်သုံးနေတယ်လို့ထပ်ရှုရင်တဏ္ဍမာနဒိဋ္ဌိကုန်ပြီဟုတ်လား။မှန်ပါဗျ။အဲဒီအခါကျတော့ဒုပုဂ္ဂိုလ်မှာကိလေသာလည်းမရှိခန္ဓာလည်းမရှိကိလေသာမရှိတာကိုကိလေသာပရိနိဗ္ဗာန်ခန္ဓာမရှိတဲ့အခါကျတော့ခန္ဓာပရိနိဗ္ဗာန်ထို့သူသည်ပရိနိဗ္ဗာန်နှစ်ပါးကိုဤကံရမယ်မရှိကမ္မထံကိုဒီလိုကြိုးပါမှန်ပါဟုတ်လားမှန်ပါအဲဒီလိုဆိုရင်ပါရတိမင်းညာကြီးအတွက်ဘုန်းကြီးတို့ဟောရမယ်တရားဟာဒါအခြေခံတာပဲရှင်ကုမာရကတ္တပမထေကဘာဟောမလဲဆိုတာကိုဆက်ကြည့်အောင်မနေ့ကပရိသတ်တွေဆုံထားနော်မှန်ပါပါပြိတ္တတိဆုံးထားပြီတချို့လည်းပဲလက်အုပ်ကြီးရှစ်ခုနှုတ်ဆက်ထိုင်လိုက်တချို့ကလည်းပဲဘုရားရှင်ကိုယ်တော်မြတ်ကိုရှစ်ခုယုံရှစ်ခုပြီးတော့ထိုင်လိုက်တချို့ကလည်းမတ်တကလက်အုပ်ကြီးယုံကြီးပြီးတော့ထိုင်လိုက်တချို့ကလည်းကိုယ်နာမည်လေးအော်ပြော့ပြီးတော့ထိုင်လိုက်တချို့လည်းကြောင်ထဲမောင်ထဲကခတ်ကုတ်ကုတ်ပဲအသာထိုင်လိုက်ကြတယ်ဘာရတိမင်းညာကြီးကလည်းရှင်မြတ်ကျမ်းမာရေးလားမိကောင်းရေးလားဘယ်တော့မှခရီးထွက်ခဲ့တာလဲရှင်ဘုရားတို့ညှော်လိုက်ရတာကြာပြီဘုမပေါ်လာတဲ့ပါညာသံမောဒတိယကထာဝန္တာဇာလေးတွေရွေးချယ်ပြီးတော့ပြောတယ်စိတ်ထဲကတော့ဝန္တာလို့လာတာမဟုတ်ဘူးပြောထားတယ်မနေ့ကပုရိသမဏောကုမာရကသဘောဒေတပြေကိပြမနာကပရိကိဘာလီအပြတိပညာပိတိသမဏကုမာရကတ္တဗာတိမိုက်မဲကုံသောဟောဒီတေတပြမြို့သူမြို့သားလူအများတော်ကနောက်ဘဝရှိတယ်နောက်ဘဝရှိတယ်ဥပပတ္တဝါရှိတယ်ကုသိုလ်အကုသိုလ်ရှိတယ်ဆိုတော့အရှိတရားကိုမဟောကြားသေးမီငါသွားလိမ့်မှာပဲဒီလိုမဟုတ်လားမှန်ပါဗျာဒီကုမာရကတ္တဗာဟာအရှိတရားကိုဟောမှာတို့ရဲ့အရှိတရားမဟောကြံသေးခင်ငါဥအောင်သွားပြီးတော့ဝါဒတင်ပြီးတော့အနိုင်ယူလိုက်မယ်ဒီလိုလာခဲ့တာမှန်ပါဗျာအဲ့ဒါကြောင့်နှုတ်ထွက်စကားကချိုးချိုးသားသားပြောနေပြီမဲ့လည်းပဲစိတ်သေးတော့သူနှစ်နှစ်ချိုက်ချိုက်မရှိဘူးဆိုတဲ့အဓိပ္ပာယ်ဟာပါတယ်မှန်ပါနင်းနေချိုက်ချိုက်မရှိပြီမဲ့လည်းပဲကိစ္စခမဏိယံကိစ္စရပဏိယံသုပန်နီခန့်ကြံပါဤလားကြံပါပါဤလားမြတ်တာပါဤလားပိန္ဒကိနဗိနကိလမတာသွားပြင်လည်းပဲမပင်မမခရီးလံချမ်းချမ်းသာသာလာခဲ့ရပါဤလိုလို။ဘာယတိရာဇိညောဘာယတိကောသောမင်းကြီးသည်ကုမာရကတ္တမံကုမာရကတ္တပမတေသူများကိုဧဝံဤသောတဝါလျောက်ကြား၍ဧကမန္တံပြေချောင်းပါကင်းတင်းနေလျောပါကောင်းမြတ်သောနေရ၌နေတိတိကောင်းစွာမသွယ်ထမ်း၍နေခဲ့ပါပေသတည်း။ဘေတပြမြို့ရဲ့မြောက်ဖက်သိသပဝနအမိယသည်ရင်းတိုင်းတော်ရဲ့အတွင်းမှာရှင်ကုမာရကသဗ္ဗမတိကသံဃာနာယချမ်းရန်လို့ချမ်းချမ်းသာသာပြောင်းနေတဲ့တေရပြမြို့သားပါယတိမြို့သားကြီးကပါယတိမင်းတရားကြီးကအရှင်ကုမာရကသဗ္ဗမတိရှိရကိုမြို့သူမြို့သားတွေဥဆောင်ပြီးတော့သူကခြိတက်သွားတယ်နုဆေသကဝန္တာသကပြောကြပြီးတော့ရှင်ကုမာရကတ္တမတရေဘိနာကထိုင်ပြီးတော့ပရိသအကေခမိမိရဲ့ပရိသကိုလည်းကိကရှင်ကုမာရကတ္တမတရေနောက်လေသံဃာပရိသကိုလည်းအကေခပြီးတော့ရှင်ကုမာရကတ္တမတိသူမြတ်ကသူ့ပရိသကိုရောငါပရိသကိုရောနောက်ဘဝရှိတဲ့ငရေရိနတ်တွေရှိတဲ့ကုသိုလ်အကုသိုလ်ရှိတဲ့ဆိုတဲ့စကားတော့ဟောတော့မှာပဲ
ဒီတရားမဟုတ်သေးမီငံကဥအောင်ပြောလိုက်မှကောင်းမယ်လို့ရှိကနေပိတ်ပြီးတော့သူကတခါတဲ့ဗန္တေကုမာရကတ္တပဟောအရှင်ကုမာရကတ္တပဗန္တေကုမာရကတ္တပဟောအရှင်ကုမာရကတ္တပအဟံငါတိဧဝဝတိဤသို့သောဝါဒရှိသည်ဟောတိဖြစ်၏ဧဝံဒိဋ္ဌိဤသို့သောအယောဆရှိသည်ဟောတိဖြစ်၏ဟောအရှင်ကုမာရကတ္တမအကျွန်ုပ်မှာဤကဲ့သို့သောဝါဒရှိပါれဤကဲ့သို့သောအယောဆရှိနေပါれအရှင်ဘုရားကုမာရကတ္တပတတိတော်မှာဒီလိုဝါဒဒီလိုအယူဆတွေရှိတယ်ခရတက္ကတော်ပါရတိမင်းဘယ်လိုဝါဒနဲ့ဘယ်လိုအယူဆတွေရှိတယ်ဆိုတာရှောက်ဆန်းတော့ဧဝဟံဘောကတ္တပဧဝံဝါဒီဧဝံဒိဋ္ဌိဣတိပိနတ္တိပရောလောကောနတ္တိသတ္တဩပပါတိကနတ္တိသတ္တဩပပါတိကနတ္တိသုကတဒုက္ကတနာကမ္မနာပလံဝိပါကောတိဘောကတ္တပဝါရှင်ကတ္တပဣတိပိဤမမြင်ရဘူးဆိုသောအကြောင်းကြောင့်လိပရောလောကအနောက်လောကတွင်နတ္တိမရှိပါဘူးဣတိပိဤကဲ့သို့မမြင်ရဘူးဆိုသောအကြောင်းကြောင့်လည်းပဲဩပပါတိကကိုထင်ရှားဘောကနဲ့ပြစ်ကြတဲ့နတ်ပြမာတွေငရဲဤပိဋ္ဌာတွေဆိုတာနတ္တိမရှိကြဘူးဣတိပိဤကဲ့သို့တပည့်တော်စဉ်းစားမရဘူးဆိုသောအကြောင်းကြောင့်လည်းသူစဉ်းစားမရဘူးကံတရားကြံစီစဉ်းစားလို့မရသောကြောင့်လည်းပဲဒုက္ခတုက္ကရဏံကုသိုလ်အကုသိုလ်တို့ရဲ့ကံကုသိုလ်အကုသိုလ်တို့ရဲ့ဝိပါကောပါတိသန္နေဇုတိဖလံပိုတိအကျိုးတိနတ်တိမရှိပါဘူးစဉ်းစားမရကြံစီမရလို့ကုသိုလ်စေတနာအကုသိုလ်စေတနာနဲ့ဒုစေတနာရဲ့အကျိုးဆိုတာမရှိဘူးစဉ်းစားလို့မရတာနဲ့ကံတရားမရှိဘူးလို့ဆိုတယ်ဒီတော့ဘုန်းကြီးတို့ပရိသတ်ကြားဘူးကြမှာပါပန္ဒိတဝေဒနိယအတ္တကဝဆရာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဘုရားဖြစ်တော်မူပြီးတော့တတ္တဟစံနေတော်မူပြီးဒီမှာတော့ခொနရဲ့ရှစ်ခုမြောက်စိတ်ကြောင်းကြောင်းမင်းရဲ့စံနေတော်ဘုရားရှင်ကိုယ်တော်မြတ်စိတ်မြင်ရတပါးတဲ့စဉ်းစားပြီးတော့နေခဲ့တာတပါးတဲ့စဉ်းစားနေတဲ့အခါကျတော့ပရိစ္ဆသမုပ္ပါဒ်ကိုနှလုံးသွင်းတဲ့ဉာဏ်တော်တွေပေါ်လာတယ်ခေါ်လာတဲ့သကလုံးများစွာတဲ့ကနှလုံးမှတ်တာပန္ဒိတဝေဒနိယအတ္တကဝဆရာဒုပရိသများသကနှလုံးပန္ဒိတဝေဒနိယအတ္တကဝဆရာဟောဒီယုံနံတို့ရဲ့ကြောင်းကျိုးဆက်ဖြစ်နေတဲ့သဘောသည်ပန္ဒိတဝေဒနိယဉာဏ်ရှိသူတို့ရဲ့အရာဌာနဖြစ်တယ်ဉာဏ်သမားတို့ရဲ့အရာတဲ့ယုံနာတို့ရဲ့ကြောင်းကျိုးဆက်သဘောဟာဘယ်လိုပုဂ္ဂိုလ်တို့ရဲ့အရာဉာဏ်ရှိသူတွေပါဗျာဗန္ဒီတာဝရဏိယဉာဏ်သမားတို့ရဲ့အရာဖြစ်တယ်ဉာဏ်ရှိသူတို့ရဲ့အရာဌာနဖြစ်တယ်နောက်တစ်ဘက်ကအတ္တကဝဆရာဘာပါလဲအတ္တကဝဆရာပါဗျာအတ္တကဝဆရာအကျဉ်းသမားတို့ရဲ့အရာမဟုတ်ဘူးအတ္တကဝဆရာကအကျံသမားတို့ရဲ့အရာမဟုတ်ဘူးဉာဏ်သမားတို့ရဲ့အရာမှန်ပါဗန္တိတဝရဏိယနဲ့အတ္တကဝဆရာဒီနမိုက်နဲ့ပဲဒီနဆရာတက်ကောက်မှန်ပါဗန္တိတဝရဏိယဉာဏ်သမားတို့ရဲ့အရာဖြစ်တယ်ပဋိစ္စသမုပ္ပါယုံနာနှပါးရဲ့ကြောင်းကျိုးဆက်သဘောတွေအတ္တကဝဆရာအကျံသမားတွေးခေါ်မျှော်မြင်ကြီးသမားတို့ရဲ့အရာဌာနမဟုတ်ဘူးတွေးပြီးတော့ပေါ်လာတဲ့သဘောမဟုတ်ဘူးဟုတ်ပါဗျာဉာဏ်နဲ့စိုက်ကြည့်လို့ပေါ်လာတဲ့တရားမှန်ပါတွေးလို့ကြံလို့မြတ်ပရိစ္ဆသမုပ္ပါမရဘူးတဲ့ဉာဏ်နဲ့နှလုံးသွင်းမှရလို့ပန္တိတဝရဏိယတရားဝိတက်နဲ့ကြံစီလို့မရခြင်းကြောင့်အတ္တကဝဆရတရားဟုတ်လားမှန်ပါဗျာဒါကြောင့်အတွေ့ခေါ်သမားတို့သည်ဟောဒီဗုဒ္ဓရဲ့အဘိဓမ္မာတဲ့ခြေချလို့မရမှန်ပါအတွေ့ဘောသမတိစိတ်စရတိရုပ်ထဲမှာခြေချလို့မရဉာဏ်ရှိသူတို့မှာခြေချလို့ရတယ်တဲ့ဒါကြောင့်ပန္တိတဝရဏိယတရားအတ္တကဝဆရတရားစမ်းကြည့်မယ်နှစ်ခုကိုပြောထားမှန်ပါပန္တိတဝရဏိယဉာဏ်ရှိသူတို့ရဲ့အရာဌာနအတ္တကဝဆရအကျဉ်းစီသမားအတွေ့ခေါ်သမားတို့ရဲ့အရာဌာနမဟုတ်ဘူးဘယ်လိုမလားမှန်ပါဗျာအဲဒါကြောင့်မို့လို့ဟောဒီမှာနတ်တီ
အယံလောကအနတ္တိပရောလောကနတ္တိဩပပတိကာနတ္တိသုကတဒုက္ခတံကမ္မနာဖလံဝိပါကော၃ချက်နောက်လောကမရှိဘူးဥပပတ္တဝါမရှိဘူးကုသိုလ်အကုသိုလ်နဲ့တို့ကုသိုလ်အကုသိုလ်တို့ရဲ့အကျိုးမရှိဘူးဆိုတာကသူကြံမလို့မရတဲ့အတွက်ကြောင့်မရှိဘူးပြောလိုက်တာမှန်ပါဗျာကြံစီလို့မရတဲ့အတွက်ကြောင့်မရှိဘူးလို့ဆိုလိုက်တာတဲ့ဉာဏ်နဲ့မှနှလုံးသွင်းကြည့်တာကမဟုတ်ပဲဝိတ္တနဲ့ကြံကြည့်တာအဲ့ဒီအကျံသမားကြီးရဲ့သဏ္ဍာန်မှာထိုဝိတ္တဒီသမာဝိတ္တမဖြစ်တော်ဘူးမိစ္ဆာဝိတ္တဖြစ်ပြီးတော့မဲခင်နဲ့ပြောရင်မိစ္ဆာသင်္ကပ္ပဖြစ်သွားတယ်မှန်ပါမိစ္ဆာမဲခင်7ပါးရှိတာလေမှန်ပါမိစ္ဆာသင်္ကပ္ပဖြစ်သွားပြီးတော့အဲ့ဒီကတဆင့်တက်လိုက်တော့မိစ္ဆာဒိဋ္ဌိဟုတ်လားမှန်ပါဗျာကြံရင်ကြံရင်နဲ့ကြံလို့မမီနိုင်တာကိုကြံရင်ကြံရင်နဲ့ညံမဖဲတာကြံရင်ကြံရင်နဲ့မိစ္ဆာသင်္ကပ္ပကနေပြီးတော့မိစ္ဆာဒိဋ္ဌိနဲ့သူကူးပြောင်းခဲ့ပြီဒါကြောင့်ဘောကတ္တဗ္ဗအိုရှင်ကတ္တဗ္ဗအန္တတိတော်သည်ဧဝဝါဒီဤကဲ့သို့သောဝါဒရှိပါသည်ဗျာဧဝဒိဋ္ဌိဤကဲ့သို့သောအယူအဆရှိပါသည်ဗျာဘယ်လိုဝါဒဘယ်လိုအယူအဆရှိနှုန်းဆိုတော့နတ္တိပရောလောကနောက်ဘဝနောက်လောကမရှိဘူးနာတိသတ္တဩပပါတိကကိုတရားဖြစ်တဲ့နတ်မြမာတွေငရဲတွေပိဋ္ဌာတွေမရှိဘူးနာတိဒုက္ခဒုက္ခနာကမ္မနာဖလဝုပါကိုကုသိုလ်ကအကုသိုလ်ကလည်းတို့ကုသိုလ်အကုသိုလ်တွေရဲ့အကျိုးတရားအကျိုးသွားသူတာလည်းမရှိပါဘူးရလို့ဧဝဝါဒိဤဝါဒရှိသည်ဧဝံဒိဋ္ဌိဤကဲ့သို့သောအယုရှိသည်ဟောဒီဖြစ်ပါသည်မရလို့ပါယတိရာဇဉ်ညောအဘိဓိမသောရပိုင်နဲ့ရှင်မယင်လုံးနေတော့ပါယတိမင်းကြီးသည်အာသမဏံကုမာရကသမရှင်ကုမာရကသဗ္ဗမတိသူမြတ်ကောဧတံဝဇနဤဆိုခဲ့သည့်စကားကိုအဝဇာရွှေနေတော်ကြံ့အောင်လျှောက်ထားရှာလေတော့သတည်ပါဋိတဝရမိယနဲ့အတ္တကဝါစရသဘောကိုဘုရားပြိတ္တရပါပြီဟောဒီမှာပါယတိမင်းကြီးဟာသူရဲ့အယူဆဘာကြောင့်သူတန်တန်ပေါ်လာတုံးလို့ဆိုရင်မိစ္ဆာဝိတ္တတဏိမိစ္ဆာသင်္ကပ္ပဟုတ်လားမှန်ပါဗျာမိစ္ဆာဝိတ္တမိစ္ဆာသင်္ကပ္ပလို့ဆိုရတဲ့ကြံစီပြီးတော့ဟောဒီမှာအယူဆတစ်ခုထွက်လာတယ်ကြံစီပြီးတော့အယူဆတစ်ခုထွက်လာတယ်ကြံစီတာကသင်္ကပ္ပပေါ်လာတဲ့အယူဆကအဲ့ဒါဓတနာဒိဋ္ဌိပေါ်ဟုတ်လားမှန်ပါမှန်ပါမိစ္ဆာသင်္ကပ္ပမာနေမိစ္ဆာဒိဋ္ဌိတို့ရောက်ပါပြီတပည့်တော်ရဲ့အယူဆသည်ဒီ၃မျိုးရှိပါတယ်ဘုရားလို့ပါရတိမင်းကြီးလျှောက်လိုက်တော့အရှင်ကုမာရကသဗ္ဗမတိကြီးကနာဟံဘောရာဇိညဧဝဝါဒိယဧဝံဒိဋ္ဌိအတ္တသံဝါသောသိံဝါဘောရာဇိညဥပါယတိမင်းကြီးအဟံသာလီကဧဝဝါဒိဤကဲ့သို့သောဝါဒရှိသောဧဝံဒိဋ္ဌိဤကဲ့သို့သောယူဆရှိ၍နေသောပုဂ္ဂလံပုဂ္ဂောကနာတ္တသံဝါမြင်လဲမမြင်ဘူးပါနာအာသောသိဝါကြားလဲမကြားဘူးပါရှင်ကုမာရကသဗ္ဗမိန့်တော်ဘုဘုံကတမျိုးပဲမှန်ပါတက္ကရောပါယတိမင်းကြီးငါဖြင့်ကွယ်ဗုဒ္ဓသာသနာတော်တဲ့ရောက်တဲ့နေ့ကစနေလေးရလက်ပြီးတော့တရားဟောလာခဲ့တာဒီလိုအယူဝါဒနဲ့ဒီလိုအယူဆရှိတဲ့ပုဂ္ဂိုလ်ကိုမြင်လဲမမြင်ခဲ့ဘူးကြားလဲမကြားခဲ့ဘူးပေတဲ့ပြမြို့ကြမှာဒကာကြီးလာတွေ့နေရတာဆန်းလိုက်တာဒိဗေကမှန်ပါဗျာတခြားတခြားဘယ်မှမမတွေ့ခဲ့ပဲနဲ့ဒီကြမှာလာတွေ့မှန်ပါဘယ်မှာညာကောပါပေတဲ့ပြမြို့တဲ့တို့ပြီးသားကြီးဘာမြို့လဲပေတဲ့ပြမြို့ပါဗျာဒီပါဒီမှာဆိုတော့တို့ရနော်မညောင်းကအဖွဲလာကိုမကြည့်နာပဲဖြစ်နော်နော်ရာဇိညာဘိသိသွန်ခြင်းအလျင်းမရှိတဲ့ဩပါယတိမေဧဝဝါဒိဤသို့သောဝါဒရှိသောဧဝံဒိဋ္ဌိဤကဲ့သို့သောယူဆရှိတာပုဂ္ဂလံပုဂ္ဂိုလ်အဟံသာတိနာတ္တံဝါတွေးလဲမတွေးခဲ့ဘူးပါနတ်သောသင်္ဝါကြမ်းလဲမကြားခဲ့ဘူးပါပရိဆိုင်သာဒီလူလူကြီးတွေတခါတွေ့ဘူးကြားလဲမကြားဘူးသေတယ်ပြမြို့ကြတော့မှမရှိဆရာကြီးတွေ့တယ်ရတယ်ဗျာရှင်ကုမာရကသပါမှန်ပါဟုတ်လားဒီလိုဆိုလိုက်တော့ပါရတိမင်းကြီးစိတ်ထဲထိတ်သွားတယ်။ဘယ်နဲ့ထိတ်သွားတော့အောင်လဲဒီဝါရကငါတယောက်တည်းလူလူဖြစ်နေပါပေါ့လား။အဲဟုတ်လား။တယောက်တည်းဒီလိုအယူဆယူရမယ်ဆိုရင်နည်းနည်းသူကထိတ်တယ်။ဟုတ်ဒီပြည့်စည်မဟုတ်ဒီပြည့်စည်ဟိုဗမာစံဃာလေးတခုရှိတယ်ပေါ့လား။သင်မုန်းနဲ့မှာဤဆိုတဲ့ဟလားသင်္ကေတအမှတ်သားလေးတခုကိုရေးတာဗမာစာလေး။မှန်ပါ။ဤဆိုတဲ့သင်္ကေတအမှတ်သားလေးတခုရေးတာ
ဗမာသာဘူးမတော့တခေါက်တတ်တဲ့လူတွေတရားလောက်ဝိုင်းဖတ်တာဘာလို့မှဤမပတ်ဘူးအကုန်လုံးကျွဲဤဖတ်တယ်ဗမာသာမတော့တခေါက်တတ်တဲ့လူတွေစုဖတ်လိုက်ကြတာဗမာအခရာသင်္ကေတနှိုက်တို့ဤတို့ဤတို့ရွေတို့ဆိုတာဒါသင်္ကေတတွေဗမာဒီသင်္ကေတလေးတွေကိုအဲ့ဒါတို့ကဤတို့နှိုက်တို့ရွေတို့သဘောမကျတော့နားမလဲတော့ဘလို့လျှောက်ဖတ်ဤဆိုတဲ့ဥစ္စာကိုလူတရားလောက်ဝိုင်းဖတ်တယ်အဲ့ဒါအကုန်လုံးကကျွဲကြီးဖတ်ကြတယ်နိုင်ကြတော့အဲ့ဒါလူတရားလောက်ကဝိုင်းပြီးတော့အကုန်လုံးပါတယ်အဲ့ဒါဘာအောင်မလဲလာကြီးဖတ်လို့ပါထဝင်ပဲဖတ်လို့ပါဒီလိုဖတ်ကြတယ်နော်ဒီတော့ဘယ်တော့ဖြစ်သွားတုန်းဆိုတော့တကယ်တတ်တဲ့ပညာတတ်ပန္တိပရိုဖက်ဆာတယောက်ကလာတယ်လာပြီးတော့ဟေးမင်းတို့ဒီစလုံးမဲ့နဲ့ဖတ်လို့ကျွဲလို့ဖတ်ပါတယ်ခင်ဗျမဟုတ်ဘူးကွာအဲ့ဒါဤဤဆိုရင်များအလုံးကြီးတင်စားကဤလို့ရေးပါဘယ်နဲ့ဒီဥစ္စာတော့ကျွဲဘလုံးမေးလဲကျွဲဒီလိုမေးလဲကျွဲအဲ့ဒါတရားလုံးပြင်လို့ကိုမရဘူးဒီတော့ professor ကပြောတာအေးကွာအများသဘောတူဤကိုကျွဲလို့ဖတ်ဆိုပြီးတော့ထားခဲ့တာ။ဒါကထွက်ကြောင်။အများသဘောတူရင်ဤကိုကျွဲလို့ဖတ်စတဲ့တချို့တချို့နော်။မှန်ပါ။တချို့အရာတချို့အုပ်စုမှာရှိသေးတယ်ဗျာ။မှန်ပါ။ဘယ်လို့မှပြင်မရဘူးအမှားကြီးကျွဲပြီဆိုရင်။မှန်ပါ။ဒိဋ္ဌုပါဒံတသန္တရာလုံးကမှလာတာယခုဘောမှာပြင်ဖို့ရန်ခက်တာ။ခက်ပါတော့။အဲ့ဒီအခက်မပြောနဲ့ခုနကဤကိုကျွဲလို့ဖတ်နေတာပရော်ဖက်ဆာပြင်တာပြင်လို့ကိုမရတရားလုံးကကျွဲကျွဲပဲဖတ်တယ်ဟုတ်လားတကထွတ်ကြောဤနဲ့ကျွဲကွဲပါလေနော်မှန်ပါကွဲသွားပါအေးကွဲသွားဘယ်နဲ့ကွဲသွားကျွဲလို့ဖတ်ကျွဲလို့ဖတ်ပဲလားအေးကျွဲလို့ဖတ်ကျွဲဖြစ်တယ်ဦးမယ်ဆိုကြတော့လောကတော်ခက်တယ်အမတ်တော်နည်းပြင်လို့မရဘူးမှန်ပါတယောက်တည်းဆိုရင်တော့အဲ့ဒါတကယ်မှန်းနေတာတောင်မှဟိုလူတရားလုံးကမှန်တယောက်တည်းကအဲ့ဒီတည်းအမှန်ကြီးဖြစ်တယောက်တည်းမှတ်နေတယ်လို့ပြောလူတရားမှားတာကြည့်ပြီးတော့အင်းငါဟုတ်ပါဟုတ်လားငါဟုတ်ပါဟုတ်လားလူတရားလုံးကဒီတိုင်းဆိုနေတာကိုကမှန်းနေကိုကမှန်းနေပြီမလဲတရားအမှားရဲ့နောက်ကလက်ရတဲ့အတွက်ကြောင့်ဘယ်လိုဖြစ်ပါလဲအမှန်သမားကလည်းပဲဟာငါဥစ္စာဟုတ်ပါဟုတ်ရဲ့လားဟာတရားလုံးကဤကိုကျွဲဖတ်တာကငါလည်းကျွဲဖတ်တာကောင်းပါတယ်ဆိုသွားတော့အဲ့ဒီပြည့်အဲ့ဒီရောသွားမှန်ပါများရကနိုင်နိုင်သွားတဲ့သဘောနော်မှန်ပါဗျာဘုန်းကြီးတို့ပြောမှုပါတယ်မင်္ဂလာသုတ်ထဲမှာဘုဒ္ဓတမင်္ဂလာမှာထင်တယ်နော်လူတယောက်ကသုံးလေးထားလာတာလမ်းကအမှုသမားတွေကအဲ့ဒီသုံးစားကြတာနဲ့ဘယ်လိုပြောဟုတ်လို့ဘာလို့ခွေးကြီးထားလာလူကဥဒုဒုအတ္တတာသူ့ဟာသူသိချာကြည့်ငါသုံးထားလာတာဒီကောက်ထဲကခွေးလူပြောတယ်ပါဗျာရှိတာတယောက်ဟုတ်လို့ပါလို့ခွေးကြီးထမ်းလာတာကြည့်လိုက်ငါသိုးထမ်းလာတာပါတဲ့လေဒီလူတွေကခွေးလို့ပြောနေရတယ်